ဒီကနေ့မှာတော့လူရှင်တော်မိုးဇာကတောင်အောက်ကလာမှာနေထိုင်တဲ့ဦးမိုးရဲ့နေအိမ်ကိုရောက်ရှိနေပြီးတော့ ဒီကနေ့မှာတော့လူရှင်တော်မိုးဇာကတောင်အောက်ကလာမှာနေထိုင်တဲ့ဦးမိုးရဲ့နေအိမ်ကိုရောက်ရှိနေပြီးတော့အလူငွေတွေပေးရရင်နဲ့နှစ်ယောက်တူတူလိုက်လွင်ပြီးတော့ပရိသတ်တွေနဲ့စကားပြောပြခဲ့ကြပါတယ်။ဦးမိုးရီကတော့မျက်လုံးတစ်ဖက်ကတိတ်မမြင်ရတာကြောင့်ခွဲစိတ်ဖို့အစီအစဉ်ရှိတယ်လို့သိရှိရပါတယ်။ပျော်ပျော်နေတတ်တဲ့ဦးမိုးရီကအခုချိန်ထိကိုပရိသတ်တွေကိုမျက်လုံးနဲ့ရီမောင်းအောင်လို့ပြုလု
ကျန်းမာရေးအခြေအနေတွေကိုလိုက်လွင့်ပြီးတော့ပြသလာရဲဆိုရင်လည်းမမားပါဘူး။အသက်84နှစ်ကျော်နေပြီဖြစ်တဲ့ဦးမိုးရီကတော့လက်ရှိမှာကျန်းမာရေးကောင်းမွန်နေပြီးတော့ပြည်သက်တွေနဲ့ရီမောမောပျော်ပျော်ပါပါလေးစကားလေးတွေအပြန်အလှန်ပြောနေတာပဲဖြစ်ပါတယ်။ဦးမိုးရီကတော့အသက်အရွယ်ကြီးရင်လာတာကြောင့်အမှုပညာလုပ်တွေကိုလည်းရပ်နားထားတာပဲဖြစ်ပါတယ်။ပြည်သက်ကြီးတို့လည်းဦးမိုးရီအတွက်အားပေးစကားလေးတွေကောမန့်ထဲမှာရေးသားသွားခဲ့ပါအောင်ဗျာ။နောက်ထပ်အမှုပညာတင်ဆက်အသစ်ကလေးနဲ့ပြန်လာခဲ့ပါအောင်မယ်။ Celepop Channel ကို Subscribe လေးနဲ့ကဲဖို့မမေ့နဲ့နော်။